ကဲအားလုံးမင်္ဂလာပါဘွေးကဆိုရင်အခုဆိုရိုက်ပြီးမှဝေးထားတယ်ဘွေးရဲ့မင်းသမီးဝေဆုံးလေးတွေကိုအားလုံးဝေးပြတာလေးပေါ့နော်အားလေးပြသွားချင်တာပါကြည့်ပေးကြပါအောင်နော်အစားဆုံးလေးကဲသူမရှိလို့ပြီးသွားပြီဆိုရင်နော်စကြည့်လို့ရပါပြီကဲပဲလေးပြီးပြီဆိုတော့နောက်တစ်စုံအတွက်တငယ်ချင်းမှလည်းပြန်ပြီးတော့ on solo လောက်လိုက်အောင်ပေါ့နော်ငါတို့ original လာငါတို့ original လာညနံညပစ္စမောင်နေကြမောင်နေကြတိုင်းချင်းချင်းနေဆိုလေစိတ်မဆိုးကြပဲနဲ့စာရင်နောက်ရင်ခွေးဟင်းနေပဲအလိုပဲပေါ့နော်ရိုက်ကွေးလေးမှပျော်ရွှင်ကြတယ်ပေါ့နော်ကဲသူမရဲ့ item လေးနဲ့အဆုံးသတ်သွားပါလိမ့်ရှင်ကဲနောက်တစ်စုံလေးပြန်လာခဲ့ပါပြီရှင်အချင်းလေးတွေကိုနောက်ကနေထည့်လို့ရှင် copy right ညမှာဆိုလို့ဝေးကတော့ဘယ်လိုလဲဆိုရင်မင်းချစ်တဲ့လောကမှာကိုဘာတိတ်ပဲမဲကဲအဲ့လိုလေးပဲကိုတန်နေတဲ့ကိုပဲထည့်လိုက်ပါလေရှင်အားလုံးလည်းတနေ့တက်ကြမယ်လို့ချင်ပါတယ်ကိုရပြီဒီလိုလက်ကြည့်လိုက်ရိုက်မြန်လားပေါ့ကင်မရာလက်ကြည့်လိုက်ကင်မရာလေးလက်ကြည့်အာအဟားတဲ့လေးလေးအားတဲ့လှိုင်းလာဒီဗီဒီယိုရိုက်ပေးတဲ့ဒီပါလေအဲ့လိုမျိုးဇလန်းနေစင်ပြီးတော့ဗီဒီယိုတွေကိုရအောင်ရိုက်ပေးပါလိမ့်ရှင်ဝေးကလည်းလုံးဝကိုပဲပေးမပြတ်အလှမပြတ်ပေါ့နော်ဆက်လက်ပြီးတော့တိကျဆောင်သွားပါလိမ့်ရှင်ကဲနောက်တစ်ဆုံးလာပါပြီဒါတော့ဟင်းသာတို့ရဲ့နန်းတော်ရှိဟင်းသာတို့ရဲ့နန်းတော်ရှိဟင်းသာတို့ရဲ့နန်းတော်ရှိမရကမှုဖြစ်နေလေနောက်ကသူတွေဘလို့ပဲဂရထနေပါစေပေါ့နော်အရှိမကိုလှိုင်ပြီးတော့အလှမပြတ်ပို့စ်ပေးမပြတ်ပေးမရမပြတ်ဆက်ပြီးတော့ဗီဒီယိုရိုက်သွားနေတာတော့ဘွေးပဲဖြစ်ပါလိမ့်ရှင်ဒီလိုပါပဲကိုလိုက်ပြီးတော့နောက်ကသူတွေဘာဖြစ်ဖြစ်ဆိုပြီးလုပ်ချင်တာလုပ်ထားပါပဲတောင်းပါပါလေအားလုံးရှိုင်းနေနေတကယ်ချင်းမှလည်းဒီလိုတွေညူစုလာပါလိမ့်ရှင်ရှိုင်းပြောတော့တော်တော်လေးညောင်းနေပြီရှိုင်းပြောတော့တော်တော်လေးညောင်းနေပြီကဲနောက်တစ်စုံနဲ့အလှလေးပြန်လာခဲ့ပါပြီဒီစုံကတော့ဒါအထွတ်မှဝင်မဲ့ဝတ်စုံလေးဖြစ်ပါလိမ့်ရှင်ဒီဝတ်စုံလေးပြီးွားရင်တော့ကဲအားလုံးပဲပြီးပါပြီဘွေးရဲ့ဗီဒီယိုလေးကိုစာဆုံးကြည့်ရှုပေးခဲ့ကြလို့အားလုံးကျေးဇူးများတင်ပါတယ်ရှင်။ပြောစရာလေးတွေနဲ့လည်းထပ်ပြီးတော့လာခဲ့ပါအောင်မယ်။ဗီဒီယိုလေးကိုကြည့်ပြီးတော့အရင်ပြောခဲ့ကြမယ်လို့လည်းထင်ပါတယ်။နောက်ထပ်ဗီဒီယိုလေးကိုလည်းဆက်ပြီးတော့အားပေးကြပါအောင်နော်။နောက်ဆုံးမှာချစ်စရာကောင်းတဲ့ဗီဒီယိုလေးထည့်ပေးထားပါတယ်။အားလုံးပဲတက်တာပါ။ကိုချမ်းကြီးချမ်းကိုပါရမီဖြစ်ချင်တာကဒီလိုပါတယ်ရှင်။အဲ့ကြတော့မှဟုတ်တယ်မှာ။ဟုတ်မှာ။ဒီလိုပါ။ဒီကောင်းလို့ကောင်းတယ်။